Hello, welcome back from Bright Learning Academy English for Beginners ဒီတစ်ခါကျမတို့လေ့လာမယ့်ခေါင်းစဉ်လေးကတော့ greeting လို့အဓိပ္ပာယ်ရပါတယ်ရှင်မိတ်ဆက်ခြင်းမှာကျမတို့ဘယ်ဘာသာစကားကိုမဆိုစာပြီးလေ့လာတဲ့အချိန်မှာကျမတို့ဒီမိတ်ဆက်ခြင်းဆိုတဲ့စကားလေးကနေစာပြီးလေ့လာကြပါတယ်ဒါဆိုရင် English ဘာသာစကားကိုတူမိတ်ဆက်ခြင်းနဲ့တူစာပြီးလေ့လာကြအောင်ပါရှင် Okay, let's practice. Hello တခုခုကိုစကားပြောတဲ့အချိန်မှာသင်ယူတဲ့အချိန်မှာအားရပါရနဲ့သင်ယူပါရှင် Hello ဆိုရင်ကျမပြောသလိုမျိုး Hello ဆိုပြီးတော့လိုက်ပြီးဆိုကြည့်ပါ Hello စကားလေးကမပြောရှင်သလိုပြောရှင်သလိုလို့မပြောရပါဘူးရှင်စိတ်ပါလက်ပါနဲ့သင်ယူမှသာလျှင်တက်မြောက်မှာဖြစ်ပါတယ်ရှင်ကျွန်းချင်းတက်မြောက်လာမှာပါ Hello အဓိပ္ပာယ်ကတော့မင်္ဂလာပါOkay ကျမတို့ဒီ note လေးလိုက်ထိုးရအောင်ဒီလိုမျိုးလေးလိုက်ပြီးရေးရှင်းဖြင့်ကျမတို့မှတ်မိလာမှာဖြစ်ပါတယ်ရှင်ကိုတိုင်းကလည်းနားထောင်ပြီးတော့ကိုတိုင်းကလည်းလိုက်ပြီးတော့နားထောင်မယ်လိုက်ပြီးတော့လည်းမှတ်စုလေးနဲ့ရှားရေးမယ်ဆိုလို့ရှိရင်ကျမတို့ဒီအင်္ဂလိပ်စာလေ့လာတာဟာဘယ်လိုမှမခက်ခဲပါဘူးရှင် Hi Hello ဒါလူတယောက်ကကို Hello ပေါ့နော်တခုခုနေရာမသိတဲ့နေရာတခုမှမေးရလို့ရှိရင် Hello တို့မို့ Hi ပြန်ပြောလို့ရပါတယ် Hi ကတော့လွယ်တကူနဲ့ကိုရင်းနေကြတကယ်ချင်းတယောက်ကကိုမင်္ဂလာပါလို့ပြောလို့ရှိရင် Hi ကပို့ပြီးလွယ်သလို Hello လို့လည်းဖြေရပါတယ်ရှင်မင်္ဂလာပါတူတူပါပဲဒီပြရတော့ How are you မင်းနေကောင်းလား I am fine Thank you How are you ဒီနေရာမှာအတန်ထွက်လေးကိုတခြားလေးကြည့်ပေးပါတက်ကြွလေးနဲ့မေးပါလူတူတယောက်ကိုကဖြစ်ဖြစ်မင်းနေကောင်းလားလို့ပြောလို့ဖြစ်ဖြစ်လူတူတယောက်ကကိုပြောလို့ဖြစ်ဖြစ်ကိုကပြင်ပြီးတော့ဒီစိတ်ထဲမှာပေါ့အတန်အနေအထားအစားတက်ကြွလေးနဲ့ပြင်ပြီးဖြေပေးပါဒါပို့ပြီးတော့ယဉ်ကျေးစေပါတယ်ရှင်မင်းနေကောင်းလား I am fineမြင်လားနားမှာ boost တော့လေးရှိတယ်ဒီမှာဆိုလို့ရှိရင် US မှာဆိုရင် period လို့ခေါ်ပါတယ်ရှင် I am fine thank you ဒီနေရာမှာငါနေကောင်းပါတယ်ကျေးဇူးတင်ပါတယ်ဒါကတော့ဂျင်ကြီးပြူငါဆိုပြောတဲ့စကားဖြစ်ပါတယ်တငယ်ချင်းရင်းနှီးလို့ရှိရင်ဒီ US မှာဆိုရင် how are you လို့တယောက်ကမေးလို့ရှိရင် fine good no okay အဲ့လိုမျိုးဖြေလေးရှိပေမဲ့အဲ့ဒါ informal ကြတယ်ပေါ့နော် informal ဆိုတာကယဉ်ကျေးမှုမရှိဘူးပုံမှန်ရက်ကွက်မှာပြောတဲ့စကားလိုမျိုးဖြစ်တယ် I'm fine thank you အခုလိုမျိုးအပြည့်စုံဖြေပေးခြင်းကဒါယဉ်ကျေးပြငါဆိုပြောတဲ့ formal လို့စကား formal separation How about you လူတူတယောက်ကကိုယ်မေးပြီးဆိုလို့ရှိရင်ကိုဖြေပြီးဆိုလို့လူတူတယောက်ကကိုယ်မင်းနေကောင်းလားမေးတယ်ကိုကပြန်ဖြေပြီးလို့ရှိရင်ကိုကသူ့ကိုပါပြန်မေးရပါတယ်ရှင် How about you I am wellငါနေကောင်းပါတယ်အဲ့လိုမျိုးဖြေရပါတယ်ရှင်ဒါကတော့လိုက်ပြီးရရှာရေးနိုင်ပါတယ်ဘယ်ပညာကိုမဆိုလေ့လာတဲ့အချိန်မှာတက်ကြွနဲ့လေ့လာသင်ယူပါအဲ့ချိန်မူတူနဲ့မလုပ်ပါနဲ့စိတ်မပါသလိုမလေ့လာပါနဲ့စိတ်ပါလက်ပါနဲ့တခြားတော့လေ့ကျင့်ပြီးလေ့လာပါဒါဆိုလို့ရှိရင်ဘယ်ဘာသာရဲ့မဆိုအလွယ်တကူနဲ့အချိန်မကြာခင်တက်မြောက်လာမှာဖြစ်ပါလို့ရှင် I am fine ငါနေကောင်းပါတယ်ဒါကတော့မြန်မာလိုမှတ်မိရလွယ်အောင်လို့ရှာရေးပေးခြင်းဖြစ်ပါတယ်ရှင် Thank you တော့မရတော့ပါဘူး How about you မင်းရောဘယ်လိုလဲ Okay တေချာအောင်ပြန်လေ့ကျင့်ပါ Hello မင်္ဂလာပါ Hi or Hello How are you I am fine Thank you How about you I am well well ဆိုတဲ့စကားကိုသုံးလို့ရှိရင် I am well နည်းနည်းလေးအတန်ထွက်ရပါတယ်အတန်နည်းနည်းလေးဆွဲရပါတယ်အဲ့ဒါလေးကိုသတိထားပေးပါရှင် Greeting ပြန်ပြီး repeat လုပ်ပါ Greeting မိတ်ဆက်ရှင်Okay Where are you from Where are you from ဘယ်လိုပဲဖြစ်ဖြစ်ပြောလို့ရပါတယ်အတန်ထွက်ကိုတခြားလေးလိုက်မှတ်ပေးပါ Where are you from Where ဘယ်နေရာလဲနေရာတိကျပါ Are you from မှ are you မင်းဘယ်ကလာတယ်လဲ I am from Arakan မင်းဘယ်ကလာတယ်လဲကိုရှားရေးကြည့်ပါမယ်မင်းဘယ်ကပါလဲမင်းဘယ်ကလာတယ်မဟုတ်ပါဘူးရှင် sorry ပါမင်းဘယ်ကပါလဲ I am from Arakan ငါက Arakan ပါ
Okay. Nice. Where is it at? ကိုကအတန်ကိုအများကြီးမပြောနိုင်သေးတဲ့အချိန်မှာစာပြီးလေ့ကျင့်တဲ့အချိန်မှာ where is it at အတန်ကိုပြီးအောင်ထွက်ပါ nice လို့ထွက်တဲ့အချိန်မှာဒီ exclamation point ရှိရမို့ nice အတန်နဲ့လည်းဆွဲပါပြီးတော့မှ where is it at အဲ့ဒီနေရာကဘယ်မှာလဲ nice မိုက်တာပေါ့ကောင်းတာပေါ့အဲ့လိုမျိုးပေါ့နော်နည်းနည်းလေးကြွတယ်နဲ့ where is it at အဲ့ဒီကဘယ်နေရာမှာလဲပေါ့နော်ဘယ်နားမှာလဲပေါ့သူမသိလို့မေးတဲ့ပုံပေါ့နော်ဘယ်နားမှာလဲဥပမာပေါ့ကျမတို့ US ကိုရောက်လို့ရှိရင်မြန်မာပြည်လာတယ်ဆိုပါစို့လာလို့ရှိရင်လူတွေကမေးတယ်မြန်မာပြည်ပါလို့ဖြေလိုက်လို့ရှိရင်အဲ့ဒီမြန်မာပြည်ကဘယ်နားမှာလဲအဲ့လိုမေးတယ်ပေါ့နော် so ကျမကအမြဲတမ်းဖြေလို့ရှိပါတယ် it is located in Southeast Asia it is located in Southeast Asia it ထိုရာသည် is ဖြစ်သည် located တည်ရှိတယ် in ထဲမှာပေါ့နော် Southeast Asia ဆိုတဲ့ဒီပေါ့နော်အရှေ့တောင်အာရှထဲမှာတည်ရှိတယ်ပေါ့နော်အရှေ့တောင်အာရှ area ထဲမှာတည်ရှိတယ်လို့ပြောတာဖြစ်ပါတယ်ရှင် How about you ကိုပြန်မေးလိုက်တယ်သူပြန်ဖြေမယ် I am from Rangoon ဒါကတော့ကိုယ့်ရဲ့ဒီနေရာမှာကိုကြိုက်တဲ့စကားလုံးတစ်ခုကိုပြန်ဖြေရပါတယ်ကိုကတရင်းသာရလားကိုကမွန်ပြည်နယ်ရလားကိုကမန္တလေးရလားဘယ်နေရာမှာဆိုပြန်ဖြေရပါတယ်ရှင်ဒါကတော့နမူနာအဖြစ်ပေးခြင်းဖြစ်ပါတယ်ပြန်ပြီးလေ့ကျင့်ရအောင်ပါ greeting မိတ်ဆက်ရှင် where are you from မင်းဘယ်ကပါလဲကိုတငယ်ချင်းတရားကိုကမသိသေးဘူး तू ကဘယ်ရလဲမသိသေးဘူးလို့ရှင်သွားပြီးမေးလိုက်ပါရှင်မရှက်နေပါနဲ့စပြီးလေ့ကျင့်ပါလေ့ကျင့်ရှင်က practice makes perfect practice များလို့မှသာလေကိုကအတန်ထွက်အတန်ယူမှန်လာပြီးကိုရဲရဲနဲ့ပြောရလာမှဖြစ်ပါတယ်ရှင် I am from Arakan ငါက Arakan ကပါNice. Where is it at? ဘယ်နားမှာလဲ It is located in Southeast Asia. How about you? မင်းရောဘယ်လိုလဲမင်းရောဘယ်လိုလဲပေါ့နော် I am from Rangoon. သူရန်ကုန်ကဘာလို့ပြန်ဖြေပါလဲရှင်ဒါကတော့လိုက်ပြီးတော့ဆီယမခိုးပေးတဲ့နောက်ကလိုက်ပြီးတော့ note လေးထုတ်ပေးနိုင်ပါတယ်ဒီခေတ်မှာတော့ကျွန်မမရေးပြီးတော့ပါဘူးရှင်ကိုမှတ်စုလေးနဲ့ရေးပြီးတော့အင်စာဖြစ်ပြန်တင်မှာဖြစ်ပါတယ်ရှင် May I know your name please? May I know your name please? May I know your name please? ပြန်ပြီးတော့ထက်ကလေ့ကျင့်ပေးပါ May ပါရစေ I ကျွန်ုပ် know သိပါရစေ you are သင်၏name နာမည် please ကျေးဇူးပြု၍ May I know your name please? May I လို့အသုံးပြုလို့ရှိရင်ဒါအင်္ဂလိပ်စကားပြောမှာအရန်ကိုယဉ်ကျေးသိမ်မွေးတဲ့အသုံးလုံးဖြစ်ပါတယ် May I know please အဲ့လိုမျိုးပေါ့နော် please တို့ thank you တို့ပြောမှဖြစ်ပါတယ်ရှင်ကိုကဘာသာစကားတစ်ခုခုကိုစာပေလေ့လာတဲ့အချိန်မှာယဉ်ကျေးပြူငါသောစကားကိုစာပေလေ့လာပါဒါမှသာလျှင်အကျင့်ဖြစ်သွားပြီးတော့ကျမတို့အနာဂတ်မှာပြောတဲ့အချိန်မှာအရန်ကိုယဉ်ကျေးလေးနဲ့သူများဘာသာစကားကိုrespect ပေးပြီးတော့ပေါ့နော်ကိုနှစ်ချက်လေ့လာခြင်းဖြစ်တယ်လို့ကိုခံလို့ရှိရင်ပြောစတဲ့ကောင်းအောင်ပါအဖိုးလက်တမှာဖြစ်ပါတယ်ရှင်ပြင်မကြည့်အောင် May I know your name please May ပါရစေ I ကျွန်ုပ် know သိပါရစေ you are သင်၏name နာမည် please ကျေးဇူးပြု၍ May I know your name please ဒါတော့ဘာသာပြန်ရှင်းဖြစ်ပါတယ်ရှင်အဲ့လိုမျိုးဒါကျွန်တော်တော့မကျမသည်ခမရဲ့နာမည်ကိုပေါ့နော်သိပြရစေတော့အမရဲ့နာမည်သိပြရစေအဲ့လိုမျိုးပေါ့နော်ဒါဘာသာပြန်ချင်းဖြစ်တယ်ကိုပြန်ကြည့်ပါတစ်လုံးချင်းစင်တဲ့တစ်ကြောင်းလုံးကိုဝါချက်တစ်ကြောင်းလုံးကိုကိုကမပြန်ရဲသေးခင်မှာတစ်လုံးချင်းသိတာလေးနဲ့ဆက်ပြီးပြန်လို့ရှိရင်အဲ့ဒီဝါချက်တစ်ကြောင်းလုံးပြန်လာလွယ်ကူသွားမှာပါရှင်ဆက်ပြီးလေ့ကျင့်ပါ Of course တေချာတာပေါ့ My name is Radi Puin U Of course တေချာတာပေါ့နည်းနည်းတက်ပါမယ် My name is ငါရဲ့နာမည်က Radi Puin U ဖြစ်ပါတယ်ရှင် Okay ဒီနေရာမှာចောင်းသားတွေအနေနဲ့ဒီလိုမျိုး May I know your name please ဆိုပြီး Of course my name is ဘယ်သူပဲဝါဆိုပြီးလေ့ကျင့်ကြည့်ပါအကျင့်ဖြစ်လာအောင် How about your name How about your name ကဲမင်းနာမည်ရောဘယ်လိုလဲ How about your name My name is Myat ငါရဲ့နာမည်ကမြတ်ဖြစ်ပါတယ်ဒါကတော့ဥပမာပေါ့နော် my ကျွန်ုပ်၏ name
မိုင်းဆိုတာကျွန်တော်တို့ရတယ်ငါလည်းရတယ်မျိုးပေါ့နော်ဒီမြန်မာလိုပြန်လို့ရှင်ကိုအားရတယ်လို့ပြန်လို့ရပါတယ် My name ငါရဲ့နာမည်က is ဖြစ်ပါတယ်မြတ်ဖြစ်ပါတယ် You have a pretty name You have a pretty name You တင်မှာ have ရှိတယ် a pretty name a pretty လှပသော name မင်းရဲ့မှာလှပတဲ့နာမလေးတစ်လုံးရှိပါတယ် Thank you ကျေးဇူးတင်ပါတယ် Thank you ကျေးဇူးတင်ပါတယ် Thank you ဆိုတဲ့စကားကိုပြန်ပြောတဲ့ဖြေတဲ့အချိန်မှာတက်ကြွလေးနဲ့ဖြေကြည့်ပါဒီခါလေးကြလို့ရှိရင်စိတ်မပါတဲ့မပါနဲ့ Thank you လို့ and thank you အဲ့လိုမျိုးမဖြေပါနဲ့ဘယ်ဘာသာစကားကိုမဆိုပေါ့နော်ကိုကတက်ကြွလေးနဲ့ဖြေပေးပါတက်ကြွလေးလေ့ကျင့်ပေးပါအချိန်တိုင်းအဲ့လိုမျိုးလုပ်ပြီးလို့ရှိရင်နောက်ဆိုရင်အကျင့်ပါလာပြီးတော့ကိုဟာကျွမ်းကျင်နဲ့ကိုရဲ့စကားပြောလေးကနှာထောင်ကောင်းပြီးတော့လူများတွေကကြိုက်နေတဲ့မှာဖြစ်ပါတယ်ရှင် So what are you doing here today ဒါကြောင့် so ဘောနော်အဲ့လိုမျိုးဘောနော်ဘယ်လိုပြောမလဲ so ဆိုတဲ့အိဗယ်လေးကတော့စကားထားလေးဘောနော် What are you doing here today What are you doing မင်းဘာလုပ်နေတာလဲ here ဒီမှာ today ဒီနေ့မှာဒီနေ့ပေါ့နော်ဒီနေရာမှာမင်းဘာလုပ်နေတာလဲ I am coming to rent some books from library I am coming to rent some books from library I ကျွန်ုပ် am ဖြစ်တဲ့ coming လာသည် to rent စာအုပ်ငှားရမှာတော့ rent ငှားရမ်းသည် some books စာအုပ်အချို့ from မှ library စာကြည့်တိုင်းမှာကျွန်ုပ်ဒီနေ့ကျွန်ုပ်ဘောနော်ငါဟာဒီနေ့ library မှာစာအုပ်ငှားရမို့လားစာအုပ်အချို့ငှားရမို့လားပေါ့နော်ဆိုတော့ဟိုကပြင်ပေးမယ် Do you find the books you want yet Do you find the books you want yet Do you မင်းပြုလုပ်ပြီးပြီလားပေါ့နော် find ရှာတွေ့ပြီလား the books you want yet the books you want the books စာအုပ်များ you want မင်းလိုချင်တဲ့စာအုပ်များကို yet ဆိုတာလားဆိုတဲ့ဒီပဲရပါတယ် YT yes ဆိုတာဖြစ်ပြီးပြီလားမျိုးပေါ့နော် Do you find the books you want yet မင်းလိုချင်တဲ့စာအုပ်တွေကိုရှာတွေ့ပြီလားပေါ့နော် I am still looking for some more I am still looking for some more I ကျွန်ုပ် am ဖြစ်တဲ့ still ပြုလုပ်နေတော့ပေါ့နော် looking for some more looking for ဆိုတာဟိုရှေ့ဆက်ပြီးတော့နည်းနည်းလေးကြည့်နေသေးတယ်ပေါ့နော် some more နည်းနည်းနောက်ထပ်နည်းနည်းလေးကြည့်နေသေးတယ်မစုံသေးဘူးပေါ့နော်သူလိုချင်တဲ့ပမာဏအထိမရောက်သေးဘူးပေါ့နော် Let's find together အဲ့ဒီ apostrophe let's find together let's ကြစို့လို့ဒီပဲရပါတယ်ရှင် find ရှာကြစို့ together အတူတကွ Okay ပြန်ပြီးလေ့ကျင့်ပါမယ် So what are you doing here today I am coming to rent some books from library Did you find the books you want yet I am still looking for some more Let's find together Okay thank you ပြီးဆုံးပါပြီရှင်ဒါကတော့သင်ခန်းစာတစ်လို့ပေးထားပါတယ်ရှင်ဆက်ပြီးတော့လေ့ကျင့်ကြည့်ပါကိုယ်တိုင်လေ့ကျင့်ပါတင်ဖန်များဆိုလေ့ကျင့်မှသာလျှင်တူးတက်လာမှာဖြစ်ပါတယ်ရှင်ဘာသာစကားမဆိုဘယ်ပညာရဲ့ကိုမဆိုလေ့လာတဲ့အချိန်မှာမပြင်းရပါနဲ့ဒီကိုပြင်းရှင်ဟာကိုယ့်ရဲ့အနာဂတ်တလန်အတွက်နှောင့်နှေးစေပါမှာတရက်စာကိုတရက်နိုင်အောင်လုပ်ပါနေ့စဉ်လေ့ကျင့်ပါမဲခင်ဖြစ်ဖြစ်15မိနစ်ဖြစ်ဖြစ်နိုင်ခွဲဖြစ်ဖြစ်အမြဲလေ့ကျင့်ပြီးတော့အင်္ဂလိပ်စာအများကြီးတူးတက်လာအောင်လို့လေ့ကျင့်ပြီးတော့အင်္ဂလိပ်စာအများကြီးတိုးတက်လာပါစေလို့ကျွန်မဆုတောင်းပေးလိုက်ပါတယ်ရှင် Goodbye see you in the next lesson